ကချင်ပြည်နယ်မှာလူမှုအခြေပြုမူရစ်စေဝါတိုက်ဖျက်ရေးအဖွဲ့ပန်းချာဆန်တွေဟာလုံခြုံရေးမရတဲ့အတွက်မူရစ်စေဝါတိုက်ဖျက်ရေးကိုဆက်မလုပ်နိုင်ပဲလက်ပြန်ခဲ့ရပါတယ်။ဦးမျိုးစော်လင်းသတင်းပေးပို့ထားပါရစေခင်ဗျာ။ခရစ်စုခရစ်စုခဲခဲခဲမလိုက်ခဲခဲခဲကချင်ပြည်နယ်ကမန်ဒီဒါလူမှုကြီးရအဝင်မှာလူမှုအခြေပြုမူရစ်စေဝါတိုက်ဖျက်ရေးအဖွဲ့ပစ္စံအဖွဲ့ဟာဒေသခံတွေရဲ့တိုက်ခတ်မှုကိုခံခဲ့ရပြီးနောက်ဖေဖော်ဝါရီလ28ရက်နေ့မှာအဝင်ကောကြီးရကနေပြန်လဲလာခဲ့တာဖြစ်ပါတယ်သူပြောတာကတော့ဒီကျွန်တော်တို့လုံချုံရဲ့အသက်ရဲတပ်ဖွဲ့ရဲ့အဲပြီးတော့ဒီကဒေသခံပြည်သူစစ်အဲနေချားဆောင်တို့သူညှိနှိုင်းထားပြီးသားဆိုပြီးတော့အဲသူတို့ပြောပါတယ်ဒါမဲ့ဒီအဲလုံချုံရဲ့ကျတော့ကျွန်တော်တို့ကိုအကာအကွယ်မပေးနိုင်တဲ့အနေအထားအဲကြောင့်ကျွန်တော်တို့တကယ်ကျွန်တော်တို့အဲဒီမှာဘင်ခင်ဖြတ်စည်းနိုင်အောင်ကိုလုံချုံရဲ့အဲလုံလုံလောက်လောက်ပေးနိုင်တဲ့အခွင့်အရေးကအဲဒီတတ်မတော်လဲရင်တော့ဘယ်သူမှမလုပ်နိုင်တော့ဘူးပကြီနာအခွင့်အားကမ္ဘာနီဒေတာတဝိုင်းမှာရှိတဲ့ဘေးဆိုင်ကင်းတွေကိုဖျက်ဆီးဖို့ပကြီနာမျိုးကနေဖေဖော်ဝါရီလ23ရက်နေ့ကလူမှုအင်အား2000ကျော်နဲ့စတင်ထွက်လာခဲ့တာဖြစ်ပါတယ်ပကြီနာအခွင့်ကတော့အဲဒီဘက်ကိုအဲမော်တော်ယာဉ်နဲ့သွားတယ်ဘုဘက်ကနေပြီးတော့တောင်ကုန်းဘက်နေပြီးတော့အခုကပြစ်တယ်เนาะဒီဘက်နေเนาะတောက်ခဲနေเนาะဟလာသူမိတယ်ကကလည်းအဝေးကြီးပဲကျွန်တော်လည်းဆိုလို့ရှိရင်တော့ခိုက်တထောင်ထောင်ကျော်တော့မှရှိတယ်နော်အဝေးကြီးပဲအဲ့တော့လူပုံမှန်စားတဲ့လူတွေကအဲ့တော့ဘယ်လိုဖြစ်ဖြစ်အဲ့မှာအဲ့ဒီခါပြစ်တယ်ဆိုလို့ရှိရင်ဒါဒေတာကံပဲဖြစ်တယ်ကျန်တာတော့ကျွန်တော်ဘယ်လိုမှတော့တဲ့အနေနဲ့တော့သုံးသပ်လို့မရဘူးပတ်တူဝိုင်လာ24ရက်နေ့မှာကမ္ဘာယူဒေတာအတွင်းစင်ကြိုင်အပေါ်ကြီးရောင်မှာတိုက်ခိုက်ခံခဲ့ရပြီးဖေဖော်ဝါရီလ25ရက်နေ့မှာတော့ဝေမိုးကြီးရောင်အဝင်မှာတိုက်ခိုက်ခံခဲ့ရတာဖြစ်ပါတယ်ဆက်လက်ပြီးတွားမယ်ဆိုတဲ့နေရာမှာအချင်းချင်းနဲ့အဆွေရကလုံးဝဟိုပေါ်လေးလုံချွေးကြီးမယူပေးနိုင်တော့ဘူးလားလို့ပြောတဲ့အပေါ်မှာအချင်းချင်းနဲ့ကဟိုပေါ်ပြုတ်ပြုတ်ယူနောက်နောက်ပေါ်ဆိုတော့အားလုံးသူတို့ကိုမယူပေးနိုင်တော့ဘူးမယူပေးနိုင်တော့ဘူးအဲကြောင့်တတ်ရင်အားလိုလာပြီးဖြစ်တဲ့အတွက်ကြောင့်မို့အချင်းချင်းနဲ့အဆွေရအနေနဲ့ပဲတတ်ကိုအမိန့်ပေးလို့မရဘူးဒါကြောင့်မို့သူတို့လည်းဆင်ကြဆင်ကြပြီးတော့စုအဆွေရအဖွဲ့ကိုတင်ပြမယ်ကာချုပ်ကြည့်လို့သူတို့တင်ပြပေးပါမယ်တင်ပြပြီးမှဟိုကနေပြန်မှာတော့ဒီလိုဆက်လုပ်မယ်ဆိုတဲ့ဥစ္စာမြန်မာ့အပေါ်မှာဆက်တဲ့လုပ်ဖို့အတွက်ဒီမှာအဲ့ဒါဆိုရင်ဒီနေ့ပြောလို့လာတဲ့ပစ္စံအဖွဲ့တွေနဲ့ဒေသခံတွေဝင်မှုကြည့်အောင်ဝင်မှာထိတ်တဲပြုစုမှုတွေဖြစ်ခဲ့ပြီးပစ္စံအဖွဲ့ဝင်29ဦးတိကျတဲ့အရာရှိခဲ့ပြီးမြကျင်းသာဆေးရုံမှာစေကူတောင်းမှုခံယူနေရပါတယ်လူမှုအခြေပြုမူရစီဝတက်ချက်ရေးအဖွဲ့ပစ္စံတွေဖမ်းမိထားတဲ့ဘိတ်ဆိုင်သူတို့ယူဆရတဲ့ဒေသခံ22ဦးကိုတော့ဝိုင်းမော်ရဲစခန်းမှာဆက်လက်စစ်ဆေးနေပါတယ်ကချင်ပြည်နယ်တဝိုင်းမှာဘိတ်ဆိုင်အေကထောင်ပေါင်းများစွာရှိနေတယ်လို့ပစ္စံထိပ်ပိုင်းခေါင်းဆောင်တွေကပြောပါတယ်ကျွန်တော်မျိုးစော်နေပါ